ကိုယ်ကပဲအနစ်နာခံမဲ့သူများလှုပ်ဖက်လှုပ်ပေးမယ်ပရာဟိတစိတ်ဆိုပြီးကောင်းတယ်လို့ထင်ပြီးပြောကြတာလည်းရှိတယ်အမှန်ကအဲ့လိုရွေးတွက်လို့မရဘူးနော်မြတ်စွာဘုရားဟောထားတာကိုကြည့်အတ္တဓဋ္ဌံပရဋ္ဌိနဘဟုနာပိနဟပိသူများအတွက်ကိုလှုပ်တဲ့အခါအဲ့ဒီသူများရဲ့အကျိုးစီးပွားဟာထောင်တန်တဲ့အကျိုးစီးပွားကိုရမယ့်အကျိုးစီးပွားကယာရလောက်ပဲရှိတယ်အဲ့တော့ကိုရမယ့်အကျိုးစီးပွားယာလောက်တန်တဲ့ကိုယ့်ရဲ့အကျိုးစီးပွားကိုမလှုပ်ဖဲနဲ့ထောင်တန်မဲ့သူများရဲ့အကျိုးစီးပွားကိုသွားလုပ်မယ်ဆိုရင်ကိုတရားတော်မရဘူးဘာမှရလိုက်မှာမဟုတ်ဘူးကိုလို့ရမယ့်အလုပ်တစ်ခုဟာသူများကိစ္စနဲ့ကိုယ်ကိုလက်လွတ်ဆုံးရှုံးခံပြီးတော့မလုပ်သင့်ဘူးလို့ခေါ်တာများဆိုဗျာနော်မလုပ်သင့်ဘူးအတ္တဓဋ္ဌမပိညာယတက္ကဋ္ဌပရုသောတိယလူတယောက်ဟာကိုယ့်ရဲ့ကိုကျိုးစီးပွားကိုတေးသေးချာချာနားလည်ပြီးတော့ကိုကျိုးစီးပွားကိုအာရုံစိုက်ပြီးတော့လုပ်ရမှာဖြစ်တယ်တဲ့။ဘာကြောင့်ဒီလိုဟောတာတော့သူများလုံးမလုပ်ရဘူးလို့ဒီလိုပြောတာတော့မဟုတ်ဘူးမြတ်စွာဘုရားဒီအကျိုးစီးပွားနှစ်ခုရှားလာလို့ရှိရင်ကိုအနစ်တခံရမှာမဟုတ်ဘူးလို့ပြောတာကိုလှုပ်တဲ့နာကိုတော့လှုပ်ကိုလှုပ်ရမယ်ကိုအကျိုးစီးပွားကိုအနစ်နာခံပြီးတော့လှုပ်တာမျိုးမလှုပ်ရဘူးလို့ဒီလိုပြောတာနော်အဲ့ဒါဘာနဲ့ပတ်သက်ပြီးတော့ဟောတာတော့လို့ဆိုရဟန်းတော်လေးတစ်ပါးနဲ့ပတ်သက်တယ်အဲ့ဒီရဟန်းတော်မြတ်စွာဘုရားကနောက်4လနောက်3လဆိုရင်ပြိဋိဘံဆံတော့မယ်လို့ပြိဋိဘံဆံမယ်လို့ဆုံးဖြတ်ချက်ချပြီးတော့အသိပေးလိုက်တယ်နော်တတော်80ပြည့်ကဆုံလာပြီနေ့မှာပြိဋိဘံဆံတော့မယ်ဆိုတာသိပေးတာကြိုတင်ပြီးတော့3လလောက်4လလောက်ကလေးကြိုတင်ပြီးတော့သိပေးတာအဲ့ဒီအချိန်မှာရဟန်းတော်တွေဟာကိုယ်တွေးနဲ့ကိုမြတ်စွာဘုရားပြိဋိဘံဆံတော့မယ်တို့ဘာလုပ်ကြမလဲဟိုနာအုပ်စုဒီနာအုပ်စုဖွဲ့ပြီးတော့တိုင်ပင်ကြတယ်ဆွေးနွေးကြတယ်အဲ့ယဟန်တစ်ပါးကတော့မြတ်စွာဘုရားနောက်3လဆိုရင်ပြိဋိဘံဆံတော့မယ်အဲ့တော့ဖရာသက်တော်တရားရှိတော့ငါယဟန္တာဖြစ်အောင်ကြိုးစားမှဖြစ်မယ်ဘသူစီမှမသွားဘူးတရားပဲဖိအားထုတ်တယ်နေ့ညကြိုးစားအားထုတ်တယ်ကြိုးစားအားထုတ်ဘသူနဲ့မှမတွဲတဲ့အခါကျန်တဲ့ယဟန်တွေကဘလို့ထင်လာတော့ဆိုတာဒီကိုယ်တော်မြတ်စွာဘုရားပေါ်မှာခင်မင်းချင်းမရှိဘူးပေါ့သူများတွေကဘုရားပြိဋိဘံစမ်းမယ်ဆိုတဲ့အခါမှာဆိုရင်တော့ကရောက်ပြီးတိုင်ပင်ဆွေးနွေးကြတယ်သူကမပါဘူးဆိုတော့သူကြွေးမဆိုင်ဘူးဆိုတဲ့အနေနဲ့မြတ်စွာဘုရားကိုလျှောက်ကြတော့မြတ်စွာဘုရားခေါ်မေးတဲ့အခါကျတော့အဲ့ဒီယဟန်ကလျှောက်တယ်တပည့်တော်ရဲ့စိတ်ထဲမှာမြတ်စွာဘုရားပြိဋိဘံစံတော့မယ်ဆိုတော့ပြိဋိဘံမစံခင်တပည့်တော်ရတဲ့တရားတို့တရားမြတ်ကိုရဖို့အရေးကြီးတယ်ဆိုပြီးတော့တရားကြိုးစားပြီးအားထုတ်တာပါဘုရားဆိုမြတ်စွာဘုရားတာရုခေါ်တယ်အေးယဟန်ဆိုတာအဲ့ဒါလိုလုပ်ရမှာဖြစ်တယ်ကိုကျိုးစီးပွားနဲ့ကိုကျိုးစီးပွားဆုံးရှုံးခံပြီးတော့သူများအကျိုးတွေနဲ့မလုပ်ရဘူးလို့သူသတ်မှတ်ချက်ပေးတာပေါ့နော်အဲ့ဒီမှာဘဟုနာပိနာဟပိသူများအကျိုးစီးပွားလုပ်ရင်ထောင်တန်တဲ့အကျိုးစီးပွားကိုအကျိုးစီးပွားကယာလောက်ပဲတန်တယ်ဆိုကိုအကျိုးစီးပွားပဲကိုလုံးတဲ့ကိုရမယ့်အခွင့်အရေးကိုလက်လွတ်ပြီးသူများကိုသွားလို့ရင်ကိုတပြားမှရအောင်မဟုတ်ဘူးဆိုလိုတာကလွတ်တဲ့လှုပ်ထိုက်တဲ့ဟာကိုသူများကိုမကူညီနဲ့လို့ပြောတာမဟုတ်ဘူးအကျိုးရမယ့်ကိစ္စနှစ်ခုမှာကိုယ့်အလုပ်ကိုစွန့်လွတ်ပြီးတခြားအလုပ်ကိုဝင်နေခြင်းအပြင်ကိုယ်မှဘာမှရမှာမဟုတ်ဘူးအဲ့တော့ကိုကျိုးစီးပွားကိုကြိုးစားပြီးတော့လုပ်ရမယ်ဘုရားလောင်းနေတောင်မှညာတ္ထစရိယလောကတ္ထစရိယလောကအကျိုးအထုတ်တယ်ဆွေတွေမျိုးတွေအကျိုးအထုတ်တယ်ဆိုတဲ့ဟာဒါပြောမယ်ဆိုရင်ပရဟိတလို့ပဲပြောကြမှာပဲသို့တော့ဗုဒ္ဓတ္တစရိယဆိုတာကြတော့သူ့ရဲ့အရေးချင်းသူတိုးမြင့်အောင်ကြိုးစားတာပါတယ်ကိုယ့်ရဲ့အရေးချင်းကိုတိုးမြင့်အောင်လုပ်တာဒါအတ္တဟိတပဲအဲ့တော့လူတယောက်ဟာကိုကျိုးစီးပွားကိုပစ်ပြယ်ပြီးတော့သူများအကျိုးစီးပွားထဲမှာနှိမ့်မြုပ်ထားရင်ကိုယ့်ရဲ့ကိုကျိုးစီးပွားကိုရအောင်မလုပ်နိုင်လို့ရှိရင်ဆုံးရှုံးနစ်နာသူကိုအကျိုးကိုလုပ်တဲ့အခါကျတော့လူတွေကကဲ့ရဲ့တတ်သေးတယ်ဒ
ဒီလူကအတ္တသမားဆိုပြီးတော့ပြောပြန်ရောနော်ပြောပြန်တယ်မဟုတ်ဘူးတကယ်ကတော့လူတိုင်းဟာကိုကျိုးစီးပွားကိုကိုစူးစမ်းပြီးတော့အဲ့လိုလုပ်တဲ့အခါမှာသူများကိုမကူညီရဘူးပြောတာမဟုတ်ဘူးကိုကျိုးစီးပွားအပြက်ခံပြီးတော့သူများကိုကျိုးစီးပွားနောက်ဆွန့်လွတ်ပြီးတော့လိုက်ဆရာမလုပ်ဘူးလို့ဆိုလို့တယ်ပေါ့နော်ညာဖះလောင်ပါရမီဖြည့်တာတွေကဒါတက္ကန့်တာဖះလောင်ပါရမီဖြည့်တာဒါသူ့ကျိုးစီးပွားတစ်ဖက်ကပြောမယ်ဆိုရင်သူ့ကျိုးစီးပွားလောက်တာသူဒီလိုလုံးဝဖះဖြစ်မှာလေ့ကျင့်တာပေါ့နော်ဆွန့်လွတ်နိုင်မှုပေါ်မှာဘယ်လောက်ထိအောင်ဆွန့်လွတ်နိုင်လဲဆိုတဲ့လေ့ကျင့်တဲ့သဘောပဲကိုကျိုးစီးပွားကိုဆွန့်လွတ်တာမဟုတ်ဘူးလူတွေကပြောတာရှိသေးတယ်အနစ်နာခံတယ်ဆိုတာလေဆွန့်လွတ်မှုကပို့ပြီးတော့များခုနကဒီတရားဝဲအဖွဲ့မှာရွတ်တဲ့ထဲမှာနော်ဒီပါရမီဖြည့်တဲ့အခါမှာဘုရားလောင်းဟာပင်မဆင်းရဲမှုကိုခံရတယ်ဆိုတာအဲ့ပင်မဆင်းရဲမှုခံတာဟာတရားဝရရဲ့အကျိုးစီးပွားအတွက်လို့ဘုရားပင်မခံတယ်သူများအတွက်ပင်မခံတာဟာကိုယ့်အတွက်ဘာရမှာဘာမရနိုင်ဘူးမှာဆိုလိုတဲ့အဓိပ္ပာယ်ကဒီလိုတရားဝရရဲ့အကျိုးအတွက်ဘုရားလောင်းကပင်မခံတာမဟုတ်ဘူးနော်ဘုရားပင်မခံတာတရားဝရရဲ့အကျိုးအတွက်ဆွမ်းဆောင်မှုပေးနိုင်မဲ့အသိပညာရဖို့အတွက်လုပ်တဲ့အခါမှာပင်မနာလူတယောက်အတွက်ပင်မခံခြင်းကြောင့်ကိုယ်ပါရမှာဘာမှမရအဲ့တော့ဆိုလိုတဲ့အဓိပ္ပာယ်ကရှင်းရှင်းလေးမြတ်စွာဘုရားပါရမီဖြည့်ဖို့လုပ်တာဘေးကလူတွေကြည့်လိုက်ရင်ကိုယ်အကျိုးကိုဆုံးလွတ်ပြီးသူများအကျိုးလုပ်တယ်လို့ထင်ကြတာမဟုတ်ဘူးသူ့အကျိုးသူလုပ်တာတဲ့သူ့အကျိုးသူလုပ်တယ်လို့သဘောပေါက်အောင်မှာဖြစ်တယ်နော်အဲ့တော့ကိုယ်အကျိုးမပါဘဲနဲ့သူများအကျိုးဆိုတာဟိုကသူများအတွက်အသက်သေခံနေဆိုတာဒါသူသေလိုက်တာနဲ့ကျန်တဲ့လူကိုဒီလိုဟာမျိုးအတိပ္ပယ်မဟုတ်ဘူးနော်အဲ့တော့တရားတယောက်ကိုစီဝိတဒါနသူအသက်ခံရမယ်အစားကိုကအသက်ခံလိုက်တယ်ဆိုတဲ့နေရာမျိုးမှာကြတော့ဒါကိုယ့်ရဲ့ရင့်ကျက်မှုနဲ့လူတယောက်ကိုကယ်တင်ရမယ်သူ့အသက်ကိုကယ်တင်ရမယ်ဒီစိတ်ဓာတ်နဲ့ကယ်တင်နေဆိုတဲ့အလုပ်ကိုလုပ်တာဖြစ်တယ်အဲ့ဒီကယ်တင်ခြင်းဟာကိုယ့်အသက်ကိုဆုံးလွတ်ခြင်းပဲဖြစ်တယ်တမန်အဖြစ်ကြည့်မယ်ဆိုရင်ဒါသူ့အကျိုးအတွက်လုပ်တယ်ကိုယ့်အကျိုးမရဘူးလို့ထင်ကောင်းထင်နိုင်မယ်မဟုတ်ဘူးသူအသက်ဆုံးပြီးသူများအတွက်ကိုယ်ဟာအသက်ဆုံးလိုက်ခြင်းဟာကြီးမားတဲ့ပါရမီဒါနတစ်ခုဖြစ်တယ်ကြီးမားတဲ့ပါရမီဒါနတစ်ခုဖြစ်သွားတယ်သက်အသေးခန္ဓာမဟုတ်ဘူးသူ့အတွက်ရလိုက်တဲ့အမြတ်ကအများကြီးပဲရတယ်အဲ့တော့တည်တည်ချာချာဒါကိုစဉ်းစားပြီးတော့အခုဒီနေရာမှာမြတ်စွာဘုရားဟောလို့ရကိုတရားထုတရားမြတ်ကိုအလွဲချော်ခံပြီးတော့သူများအတွက်အချိန်ကြီးမဖြုံးတယ်လို့ပြောတာတရားထုတရားမြတ်ရအောင်ကိုယ်တိုင်ကြိုးစားအထောက်အမှာဖြစ်တယ်လို့ဆိုလိုတယ်နော်ဒါကြောင့်မို့အတ္တဓာထံပရဋ္ဌိနဘဟုနာပိနဟပယေသူများအကျိုးအတွက်ဘလောက်ပဲများခြင်းများပါစေကိုချိုးကိုရုပ်လျော့အောင်မလုပ်သင့်ဘူးတဲ့